ไม่ว่าจะเป็นอะไรก็ตามแต่ฉันจะทำให้เธอรู้ว่าฉันไม่ได้ทำอะไรผิดเลยไม่ว่าจะเป็นอะไรก็ตามแต่ฉันจะทำให้เธอรู้ว่าฉันไม่ได้ทำอะไรผิดเลยไม่ว่าจะเป็นอะไรก็ตามแต่ฉันจะทำให้เธอรู้ว่าฉันไม่ได้ทำอะไรผิดเลยไม่ว่าจะเป็นอะไรก็ตามแต่ฉันจะทำให้เธอรู้ว่าฉันไม่ได้ทำอะไรผิดเลยไม่ว่าจะเป็นอะไรก็ตามแต่ฉันจะทำให้เธอรู้ว่าฉันไม่ได้ทำอะไรผิดเลยไม่ว่าจะเป็นอะไรก็ตามแต่ฉันจะทำให้เธอรู้ว่าฉัน ကလည်းအဲ့ဒီအချစ်ဆိုတဲ့ကော်ဖီကိုမုန်းတာတကားမှရင်ထဲကမပတ်ပြအဲ့ဒီချစ်တဲ့စစ်ကောင်တကားတကားတော့ရဲ့ကြောက်ဖို့ကြောက်စစ်ချက်ချွတ် ဲ့ဘဝရနေกินဝရဒီနေ့ဆပ်ပြီးတော့ကျုပ်အခုနေနေအခန်းကိုအမြောက်ပြတ်အပ်တယ်ဒါကမြောက်ဝယ်ပေးထားတဲ့ကား မြတ်စွာကျုပ်ဘဝကိုကောင်းစွာဖြစ်ချစ်တယ်ဆိုတဲ့စကားကိုကျုပ်စိတ်ထဲမှာပါမယ်နဲ့ဘယ်တော့မှထမပြောတော့ကျုပ်ရဲ့ချစ် ကျုပ်ချစ်တဲ့လီလီတို့ပဲဖြစ်စေ။လီလီအတွက်ပဲဟုတ်လား။လီလီအတွက်ပဲเนี่ยเนี่ยตลอดสึกกูเย็นนี่ล่ะเว้ยฮะถ้าบ่ စိတ်ကူးရင်တော့ပတ်စံမှမပြရတာလကားရတော့နင့်ရင်ပေါ့သမီးနင့်တိထားမှာငါသမီးလီလီမှာချစ်သူရှိသူချစ်သူနဲ့မကြားခင်မှာလက်ထပ်တော့လက်ထပ်ပြီးရင်လေနိုင်ငံခြားမှာနေကြားလိုက် နေကြပါပါနင်တရားထွက်သွားတာနဲ့အခန်းကိုလွတ်ချတယ်ကားတော်တော့ငါမယူသွားတော့ငါနဲ့မပတ်သက်တော့တဲ့နေ့ကျရင်နေ့ဟာနေလမ်းဘေးရောက်တာအရေးမကြီးဘူးငါအပြစ်ဖြစ်နေမှာဆိုနင့်မျက်နှာတော့ဒီတသက်ငါဘယ်တော့မှပြန်မကြည့်ချင်တော့ဘူး ပြောစရာတခွန်းကြံသေးတယ်။ငါသမီးလီလီရနေ။သူချစ်သူအရှာချစ်သူတိတ်လား။ 到喲啊 ြင်သားမှုလေးတွေတောင်းလုံးဆက်လာမှာတက်တာကျန်ဆက်ပါမေလုကိစားချီလိုပြန်သွားလိုက်မယ်ဘေးမှမသွားနဲ့နော်စိတ်ချပါမမေတမီးလည်းဘေးမှသွားခြင်းစိတ်မရှိမေစိတ်ချမယ်နော်ဟုတ်မေစိတ်ချပါ ညလေးနေအဲ့ဒီကောင်မယူလို့မရဘူးလားဘာလို့လဲဘာလို့အဲ့လိုတောင်းဆို와ငါနေ ਉ ဘယ်ကောင်နဲ့မှသဘောမတူနိုင်အောင်မချစ်တယ်ကိုကိုလီလီကလီလီဘဝအတွက်တင့်တော်မယ်ထင်တဲ့လမ်းကိုရွေးချယ်တာ အဲ့ဒါကိုမေမေကလည်းသဘောတူတယ်။ကိုကိုကလည်းလီလီကိုတယောက်နေနဲ့သဘောတူတဲ့။ပြီးတော့လီလီကိုလည်းကိုကိုညီမအရင်လေးတယောက်လို့သဘောထားပေးပါ။လီလီငါလိုစိတ်ထားလို့မရဘူး။ချစ်တယ်။နင့်ကရဲချစ်တယ်။မပြောနဲ့။ကိုကိုစီကတော်လာတယ်ချစ်ဆိုရဲအခေရအမုန်းဆုံးပဲ။မစားချင်ဘူးမစားချင်ဘူး။မစားချင်လို့မရဘူး။နင့်ကရဲချစ်တယ်။နင့်ကပဲယူရမှာဟာ။ ပြောပြောကြိုက်တယ်လို့ပြောပြောပြောဒါပဲမဲလဲလို့လာမမင်းနဲ့မသိဘူးကိုကိုစီကချက်တယ်ဆိုရင်စကားကိုကြားကြလို့ထွက်သွားမှာမင်းမတော်နဲ့ငါတော်မယ်မင်းကတခုလို့ပြောခဲ့အဲ့အချက်ဆိုရဲအခရာနေမုန်းတယ်လို့ငါလည်းမုန်းတယ်ငါမဟုတ်တဲ့တခြားတယောက်ဒီပစကချစ်တယ်လို့အခါပြောတယ်အဲ့ဒီအခရာပိန်လောက်ငါမုန်းတယ် Thank you.